လက်ပတော်နောင်ကိစ္စနဲ့ပတ်သက်ပြီးအလုံးနဲ့ထောင်ဒဏ်၄နှစ်ကျော်ချမှတ်ခံခဲ့ရတဲ့ကိုနေမျိုးစင်အပါအဝင်၄ဦးနဲ့ဦးပါမြင့်တို့ကိုဇွန်လ၄ရက်နေ့ကပုံမှန်၁၈နဲ့အလုံးမြို့နယ်တရားရုံးမှာဒုတိယအကြိမ်ရုံးထုတ်စစ်ဆေးခဲ့ပါတယ်။အခုရုံးချိန်မှာကိုနေမျိုးစင်ဦးတန်းဆွေဦးပါမြင့်ကိုတင်ထွတ်ပိုင်ဒေါ်နော်အုံးလာတို့ကိုရုံးထုတ်ခဲ့ပြီးတရက်လိုရဲမှုကိုစစ်ဆေးကဇွန်လ၁၇ရက်နေ့ကိုရုံးချိန်ထပ်မံချိန်ဆခဲ့ပါတယ်။ဖြစ်စဉ်မှာလက်ပတောင်းတောင်ကျင်းနီစီမံကိန်းညနေရအတွင်းတရုတ်ဝန်ပေါင်းကုမ္ပဏီကခြံစည်းရိုးခက်ရာမှာညရာရော်ကျေးမယူထားတဲ့ဒေသခံတောင်သူတွေနဲ့ရဲတပ်ဖွဲ့ဝင်တွေအကြားပဋိပက္ခဖြစ်ပွားခြင်းနဲ့ဒေသခံတောင်သူဒေါခင်ဝင်းတေဆုံခြင်းစတာတွေကိုကန့်ကွက်တဲ့အနေနဲ့မြို့တော်ခမ်းမရှိကနေတရုတ်တန်ရုံရှိအထိလမ်းလျှောက်ချီတက်ဆန္ဒပြခဲ့ရမှာအလုံးမျိုးနယ်ကိုဖျက်ဆီးခဲ့တဲ့အတွက်တရားစွဲဆိုခံထားရတာဖြစ်ပါတယ်အခုတရားစွဲဆိုခံထားရသူတွေအနက်ဥပမင်းကလွဲပြီးကြံလေးဦးဟာလက်ပတောင်းတောင်ကိစ္စဆန္ဒပြခဲ့တဲ့အတွက်နိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှ905ခါခွေပုံမှ18ပုံမှ140ခွန်ပုံမှ335ရုံးနဲ့မေလ15ရက်နေ့ကတကုံမြို့နယ်တရားရုံးကအလုံးနဲ့ထောင်ဒဏ်၄နှစ်၄လစီအမိန့်ချမှတ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်၎င်းတို့ကိုဆန္ဒပြရမှာဖျက်ဆီးခဲ့တဲ့လမ်းမတော်လာတာပပေတန်းကြောက်တတာစတဲ့မြို့နယ်တွေကလည်းယေစုစီပုံမှန်18နဲ့တရားစွဲဆိုထားတယ်လို့သိရပါတယ်။